ဘစ်စမီလာရာဟ်မာနရာဟီမ်အာဒီနေ့ကျွန်တော်မျှဝေခြင်းတဲ့အကြောင်းအရာလေးတစ်ခုကတော့ကျွန်တော်တို့နေ့စဉ်နေ့တိုင်းမှာအဖြစ်ပြက်တွေကြုံတွေ့နေပါတယ်လူတိုင်းလူတိုင်းကအဲ့ဒီအဖြစ်ပြက်တွေကြုံတွေ့လာတိုင်းကြုံတွေ့လာတိုင်းမှာအဲ့ဒီအဖြစ်ပြက်တွေမှာကောင်းတာဆိုးတာရှိပါတယ်ကောင်းတဲ့အဖြစ်ပြက်တွေကြုံသလိုဆိုးတဲ့အဖြစ်ပြက်တွေလည်းကြုံလာပါတယ်ကောင်းတဲ့အဖြစ်ပြက်တွေကြုံလာတဲ့အချိန်မှာလူတွေရဲ့သုံးပြန်မှုကအကောင်းဆုံးဖြစ်ပေမဲ့ဆိုးတဲ့အဖြစ်ပြက်တွေကြုံလာတဲ့အချိန်မှာကျွန်တော်ရဲ့သုံးပြန်မှုမှားသွားခဲ့မယ်ဆိုရင်ထွက်လာတဲ့ရလက်တွေကလည်းမှားသွားပြီးတော့မှတစ်ခါတစ်ခါမှအလွန်အပြန်ဆိုးရတဲ့ရလက်တွေဖြစ်သွားတတ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဘဝတွေမှာကြုံလာတဲ့အဖြစ်ပြက်တွေမှာဆိုးတဲ့အဖြစ်ပြက်တွေကြုံလာခဲ့မယ်ဆိုရင်မိမိရဲ့စိတ်ကိုဘယ်လိုထားပြီးတော့မှတုံ့ပြန်တင့်လဲဆိုတဲ့အကြောင်းအရာကိုကျွန်တော်ရဲ့ကိုယ်တွေ့ဖြစ်ရလေးရဲ့တရုတ်နိုင်ငံမှာတကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်ပြက်လေးတစ်ခုရဲ့ဥပမာပေးပြီးတော့မှကျွန်တော်ဒီနေ့မျှဝေပေးသွားမှာဖြစ်ပါတယ်။အားလုံးအတွက်အကျိုးရှိမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။ပထမအဦးဆုံးကျွန်တော်ပြောပြမှာတော့ကျွန်တော်ကြုံခဲ့တဲ့ကိုယ်တွေ့အဖြစ်ပြက်လေးတစ်ခုပေါ့နော်အဲ့ဒီဖြစ်ပျက်ကလွန်ခဲ့တဲ့ကျွန်တော်ရက်အနည်းငယ်ကကျွန်တော်မန္တလေးမှာကျွန်တော်ဒီစီးပွားရေးလုပ်ငန်းရှင်တဦးကကျွန်တော်ကို training တစ်ခုခေါ်တဲ့နေရာမှာကျွန်တော်သွားတယ်။သွားတော့အဲ့ဒီ hotel တစ်ခုမှာကျွန်တော်တဲတယ်။တဲတော့ပထမရက်ကတော့အဆင်ပြေတယ်။ဒုတိယရက်ကျွန်တော် hotel တဲတဲ့အချိန်မှာညနေ 4:00 လောက်ကနေစပြီးတော့မှအဲ့ဒီရေကမရတော့ဘူး။သူတို့ရေပြက်သွားတယ်။အဲ့ဒီရေကိုခဏနေရမယ်ခဏနေရမယ်ဆိုပြီးမှသူတို့လုံနေတာလုံနေတာည 7:00 12:00 အထိရေမရဘူး။မနေ့ပြန်ကျွန်တော် 12:00 မှာကျွန်တော် hotel ဝဲသွားရမယ်ပေါ့။အဲ့လိုရတဲ့အချိန်မှာသူတို့အခန်းထဲမှာကျွန်တော်အိတ်နေတဲ့အချိန်မှာပဲကျွန်တော်အခန်းရှိကနေပြီးတော့မှအတန်အကျည်တုံးတိုင်းဆိုအတန်အကျည်တစ်ခုကြားပြီးတော့မှရေတွေဝင်လာခဲ့တဲ့အခန်းထဲကိုဟိုကျွန်တော်တကားဖွင့်ကြည့်လိုက်တဲ့အချိန်မှာစင့်ကြံလန်းတစ်လျှောက်လုံးကလည်းရေတွေဝင်နေဘာဖြစ်တာလဲဆိုသူတို့ကပန့်ကနေပြီးတော့မှတင်လို့မရတဲ့အတွက်ကြောင့်သူတို့ကမီတာပိုက်ကနေရေတင်ဖို့လုပ်တဲ့အချိန်မှာကျွန်တော်အခန်းရှိကမီတာပိုက်ရဲ့ပိုက်ကပြုတ်ဖက်ပြီးတော့မှအဲ့ဒီကနေရေတွေဝင်ပြီးတော့ရေတွေကဟိုတယ်မှာရောအခန်းထဲတွေရောဝင်တော့တခြားအခန်းတွေကလူတွေကလည်းအကုန်ထွက်ချလာပြီးတော့မှဒီ reception ကိုဖုန်းဆက်တာတို့လူခေါ်တာတို့အမှအိတ်ဒီမှအရွှေ့အခန်းအဲ့လိုတွေဖြစ်နေတဲ့အချိန်မှာအကုန်လုံးကဒေါ်လာတွေကလည်းထွက်နေတယ်ပေါ့နော်ညာအိတ်အချိန်မှာအဲ့တော့ကျွန်တော်ဖြစ်ရက်တစ်ခုတော့ကြုံလာပြီပေါ့ဒီဖြစ်ရက်ကိုကျွန်တော်နဲ့အခန်းဖွားလည်းအိတ်ဒီမှငါကိုသားဆိုလည်းအိတ်ဒီမှအဲ့လိုမျိုးလောက်ကြပေါ့နော်ဆိုတော့ကျွန်တော်အိတ်အချိန်မှာပဲကျွန်တော်ဒီဖြစ်ရက်ကိုကျွန်တော်ဘယ်လိုတုံ့ပြန်မလဲပေါ့ကျွန်တော်စဉ်းစားလိုက်တဲ့အချိန်ကျတော့ကျွန်တော်ခေါင်းထဲမှာအတွေးလေးတစ်ခုပေါ်သွားတယ်အဲ့အတွေးကပါလဲဆိုတော့ငါဒီ Titanic Steamer ပေါ့ရောက်နေပြီလို့ကျွန်တော်ကတွေးလိုက်တွေးလိုက်တော့အခန်းထဲကိုရေဝင်လာတဲ့အချိန်ဒီစင်ကြံထဲမှာရေတွေဝင်သွားတဲ့အချိန်မှာရတဲ့ feeling ပေါ့ခံစားမှုကမတူတော့ကျွန်တော်အဲ့အတွေးတွေးလိုက်တဲ့အချိန်မှာကျွန်တော်ရဲ့ကောင်းတဲ့အတွေးတွေထွက်လာတယ်ကောင်းတဲ့ခံစားမှုတွေထွက်လာပြီးမှဒီရေတွေအခန်းထဲဝင်လာချင်းရေတွေကြီးနေချင်းကဘာနဲ့တူသွားလဲဆိုတော့ကျွန်တော်အတွက်ကောင်းချင်းပေါ့ရလက်ခံစားမှုတစ်ခုကောင်းနေတူသွားတယ်ပေါ့အကယ်၍ဒီဟာကိုကျွန်တော်ကအဆိုဟာရေတွေကဝင်သွားပြီပြဿနာပဲဘာဖြစ်ဟိုလူဆဲဆိုနေမယ်ဆိုရင်ကျွန်တော်ရဲ့ခံစားမှုကလည်းစိုးတဲ့ခံစားမှုပဲရလာမယ်အဲ့ဒီညလည်းကျွန်တော်အိပ်ပျော်မှာမဟုတ်သလိုနောက်ရက်မှာကျွန်တော်သွားပြီးတင်ပေးမယ်ဟောပြောပွဲမှာလည်းကောင်းတဲ့အချက်တွေကျွန်တော်ထွက်လာမှာမဟုတ်တော့ဘူးပေါ့နော်ဒါကြောင့်မလို့ဖြစ်ရက်တစ်ခုကြုံတဲ့အချိန်တိုင်းအချိန်တိုင်းမှာကျွန်တော်တို့ကအဲ့ဒီဖြစ်ရက်ကိုချက်ချင်းတုံ့ပြန်မှုမလုပ်ဘဲနဲ့အဲ့ဒီဖြစ်ရက်ကနေပြီးတော့မှကိုယ့်ကိုယ်ကိုဘယ်လိုအကောင်းတွေးမလဲဆိုတဲ့တုံ့ပြန်မှုတစ်ခုလုပ်ဖို့အရေးကြီးပါတယ်အဲ့ဒီခိတခဏ5 second လောက်စဉ်းစားတဲ့အချိန်ကကျွန်တော်တို့နောက်ပိုင်းရလာမယ်ရလက်တစ်ခုကိုပြောင်းလဲသွားနိုင်တယ်ဆိုတဲ့ဟာကိုကျွန်တော်ရဲ့ကိုယ်လေးအဖြစ်ပြက်လေးတစ်ခုကျွန်တော်ပြောပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒါကတော့ကျွန်တော်ရဲ့ကိုယ်လေးအဖြစ်ပြက်ပေါ့နော်အဲကျွန်တော်ရဲ့တကယ်စာအုပ်ထဲမှာကျွန်တော်ဖတ်ဖူးတဲ့အကြောင်းအရာလေးတစ်ခုရှိပါတယ်အဲ့ဒီတကယ်အဖြစ်ပြက်လေးတစ်ခုကျွန်တော်ပြောချင်ပါတယ်အဲ့ဒီတကယ်အဖြစ်ပြက်ကတော့တရုတ်နိုင်ငံမှာလွန်ခဲ့တဲ့နှစ်1000+ကဂျန်ဘရင်ဆိုတဲ့အုပ်ချုပ်တဲ့ခေတ်ကာလမှာဖြစ်ခဲ့တဲ့အဖြစ်ပြက်လေးပါအဲ့ဒီဘရင်ကသူရဲ့တိုင်းပြည်စာနယ်ရိက္ခာတွေစိုက်ပျိုးရေးတွေနိုင်ငံရဲ့စစ်ရေးတွေဒီဖွံ့ဖြိုးတိုးတက်မှုတွေလှုပ်ရင်းနဲ့သူ့နိုင်ငံတော်တော်ပဲတိုးတက်လာတယ်တော်တော်ပဲကောင်းမွန်လာတယ်ပေါ့နော်တော်တော်ပဲပြည့်စုံလာတယ်အဲ့ဒီပြည့်စုံလာတဲ့အချိန်မှာသူဘရင်ကမပါလို့လဲဆိုဒီတိုးတက်မှုပြည့်စုံမှုတွေဟာသူ့နဲ့ဆိုင်တယ်လို့သူ့ရဲ့တိုင်းသူပြည်သားတွေသူ့ရဲ့မူမတ်တွေအကျိုးစားအားထုတ်မှုနဲ့လည်းဆိုင်တယ်ဆိုပြီးတော့တရက်ဘရင်ကမပါလို့လဲဆိုတော့သူ့ရဲ့နန်းရင်းထဲမှာတော်တော်ကြီးတဲ့ညစာစားပွဲတစ်ခုကိုသူကလုပ်တယ်အဲ့ညစာစားပွဲမှာမပါလို့လဲဆိုတော့သူနဲ့သူ့ရဲ့မိဖုရားနဲ့ကအလင်းမှာထိုင်နေပပက်လေမှာခုံနေချပြီးမူမတ်တွေအကုန်လုံးကိုစားစရာတွေအရက်တွေတောက်စားစရာတွေအများကြီးပေါ့နော်သူဧကန်နဲ့မီးအရင်ခက်ကဆိုတော့လစ်စင်မီးတွေမရှိတော့မီးတိုင်နေနဲ့မီးတွေထွန်းထားပြီးတော့မှညမှာပျော်ပွဲကိုအကြီးအကျယ်ကျင်းပါအကျင်းပါတဲ့အချိန်မှာပဲဖြစ်ရလေတခုဖြစ်လာအဲ့ဖြစ်ရကဘာလဲဆိုတော့လေတိုက်လေ
တအားတိုက်ပြီးတော့အဲ့မှာထွန်းထားတဲ့မီးတွေအကုန်လုံးငြိမ်းသွားအောင်ပျော်ပွဲတွေလုံးတော့အရက်တရားလဲတောက်လူတွေကလဲအတိညာဏ်တွေဒရီလက်လွတ်တွေဖြစ်နေတဲ့အချိန်မှာအဲ့လိုပဲမီးတွေထွန်းဖို့လုံနေတဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ဘရင်ဘေးမှာထိုင်နေတဲ့မိဖုရားကထပြီးអော်တယ်ငါ့ရဲ့ပါးကိုလူတယောက်လာနန်းသွားတယ်ပေါ့အဲ့လိုអော်လိုက်တဲ့အချိန်ကျတော့ဘရင်ကတော်တော်ပဲထောင်းကနေဒေါ်လာထွက်သွားဒေါ်လာထွက်ပြီးတဲ့အချိန်မှာအခုပဲတဲ့ဘသူနန်းလာလဲပေါ့အဲ့လိုပြောတဲ့အချိန်မှာမိဖုရားသူရဲ့လက်ထဲမှာတဲ့နန်းသွားတဲ့လူကိုသူဖမ်းလိုက်တဲ့အချိန်မှာအုတ်ထုတ်ကကြိုးကိုသူဖမ်းမိခဲ့တယ်ပေါ့နော်အဲ့လိုပြောတဲ့အချိန်မှာဘရင်ကဘာပြောလဲဆိုတော့အခုမီးထွန်းဖို့လုံးတဲ့အဲ့အုတ်ထုတ်မှာကြိုးမရှိတဲ့သူကိုတက်စီဆိုပြီးတော့မှဘရင်ကအမိန်ချလိုက်တယ်အခုခေတ်လိုမျိုးလက်စီမီးမရှိတဲ့အတွက်ကြောင့်သူတို့ကမီးတွေထွန်းရတယ်ဟိုမီးမွေးဖို့တွေပဲပြန်လုပ်နေတဲ့အချိန်မှာပဲဘရင်ကဒုတိယအမိန်တစ်ခုထပ်ထုတ်တယ်အဲ့အမိန်ကဘာလဲဆိုတော့အခုထိုင်နေတဲ့သူတွေထဲမှာတဲ့အုတ်ထုတ်မှာကျိုးတွေရှိတယ်ဆိုရင်အကုန်လုံးကျိုးတွေကိုဖြုတ်လိုက်ပါကျိုးဖြုတ်ပြီးတနေရာမှာပုံလိုက်ပါပေါ့မိဖုရားကပြောအဲ့လိုလုံးလိုက်ရင်သူ့နန်းတဲ့လူဘလို့မိတော့မလဲပေါ့ဘရင်ကဘာမှမပြောဘဲနဲ့ထပ်ပြီးပြောတယ်အဲ့ဒီကျိုးတွေကိုဖြုတ်လိုက်ပါပုံလိုက်ပါအကေးမီးထွန်းတဲ့အချိန်မှာကျိုးရှိရင်တက်မယ်ဆိုပြီးတော့အမိန်ထုတ်လိုက်ထုတ်လိုက်တော့အကုန်လုံးကျိုးတွေဖြုတ်ပြီးပုံလိုက်တော့မီးတွေထွန်းလိုက်တဲ့အချိန်ကျတော့ဘသူကမိဖုရားကိုနန်းလဲဆိုတဲ့ဟာမသိတော့ဘူးပေါ့နော်ဘရင်ကဒီတိုင်းပဲတောက်စားပြီးတော့ပျော်ပွဲကိုပြီးသွားစေလိုက်တယ်ပေါ့နော်အဲ့ဖြစ်ပြက်ဖြစ်ပြီးတော့တနစ်ကျော်လောက်အကြာမှာဘာဖြစ်လဲဆိုတော့နိုင်ငံတွေစစ်ဖြစ်ကြတော့အနီးနားမှာရှိတဲ့နိုင်ငံတသေးလေးတွေမြို့တသေးလေးတွေကပေါင်းပြီးတော့မှဒီဘရင်အုပ်ချုပ်တဲ့ဂျန်ဘရင်အုပ်ချုပ်တဲ့ဒီနိုင်ငံကိုလာတိုက်တာပေါ့တိုက်တော့သူတို့ကအချိန်နေမကောင်းတော့ဘူးစစ်ကရှုံးမဲ့အနေအထားတစ်ခုမှဖြစ်နေတယ်ဖြစ်နေတဲ့အချိန်မှာပဲအမတ်တယောက်ကစူးစမ်းပြီးတော့ရွရွချွန်ချွန်တိုက်တယ်သူ့အသက်ကိုပဌာနာမထားဘဲနဲ့သူတိုက်တာတစ်ဖက်လူတွေကကြောက်လန့်သွားတယ်သူဟာစစ်တိုက်ဖို့လာတာမဟုတ်ဘူးတေခံဖို့လာတကယ့်တော့ပဲသူ့ရဲ့စူးစမ်းအားထုတ်မှုကိုကြည့်ပြီးတော့မှနောက်ကသူ့ရဲ့စစ်တီရဲမတ်တွေကလည်းစိတ်သက်တွေတက်ကြွပြီးတိုက်ပြီးတော့မှအဲ့ဒီရှုံးမဲ့ဒီတိုက်ပွဲကနေပြီးတော့မှသူတို့အောင်နိုင်မှုရသွားတယ်ပေါ့ရသွားတဲ့အချိန်မှာဘရင်ကနောက်တစ်ခေါက်ဒီလိုမျိုးမူးမကိုဂုံပြုတ်မယ်ဂုံပြုတ်ပဲနဲ့ညစာစာပွဲတစ်ခါထက်လုတ်ပြန်ရောထက်လုတ်တဲ့အချိန်ကျတော့ဒီတစ်ခေါက်ကျတော့မူးမကစုပေးပွဲတွေလုပ်တယ်ဒီမူးမကိုဂုံပြုတ်ပြီးတော့ဘာတွေတောင်းဆိုချင်လဲလို့မေးတဲ့အချိန်ကျတော့ဒီမူးမကစုယူပြီးတဲ့အချိန်မှာဘရင်နဲ့ကျွန်တော်ကိုတက်မယ်ဆိုရင်တက်ပါတဲ့ကျွန်တော်တေတံကိုတောင်းဆိုပါတယ်ဆိုတော့ဘေးကကြောင်သွားတယ်ဘာကြောင့်မလို့မင်းဒီလိုတောင်းဆိုရတာလဲပေါ့အဲ့ဒီအချိန်မှာဒီအမတ်ကဘာပြောလဲဆိုရင်တဲ့ဟိုးရှေ့တစ်ခေါက်ဂုံပြုတ်ပွဲလုပ်ခဲ့တုန်းကဘရင်ရဲ့မိဖုရားကိုနန်းလိုက်တာကျွန်တော်ပဲဆိုပြီးတော့မှပြောတယ်ဒါဆိုမင်းဘာဖြစ်လို့ငါတော့အဲ့ဒီကိစ္စကိုမေ့နေပြီပေါ့နော်မပြောတော့ဘူးပေါ့မင်းဘာဖြစ်လို့ပြောရတာလဲဆိုတော့အဲ့ဒီအချိန်တုန်းကတဲ့ကျွန်တော်ကဘရင်ရဲ့တင်မိန်ကြထားပြီးသားသူတယောက်ဖြစ်တယ်ပေါ့ဘရင်ကခွင်းလွှတ်လိုက်တဲ့အတွက်ကြောင့်ကျွန်တော်အမြဲတမ်းစဉ်းစားတယ်ဒီတိုင်းမီနဲ့ဒီလူမျိုးအတွက်ဘရင်အတွက်ကိုငါဘာအကောင်းပြုဖို့ကောင်းမလဲဆိုပြီးစဉ်းစားတယ်စဉ်းစားတိုင်းမှာစူးစမ်းတော့ဘာမှသူတိတ်ထွေထူးမတွေ့ရဘူးပေါ့အခုလိုမျိုးတိုက်ပွဲကြုံလာတဲ့အချိန်မှာအရင်နေနေတဲ့အချိန်မှာပေါ့နော်အရင်နေနေတဲ့အချိန်မှာငါရဲ့အခွင့်အရေးပဲငါအသက်ပေးပြီးတော့တင်းတင်းပစီဆိုပြီးမှသူဟာရွရွချွံချွံသူတိုက်လိုက်တာပေါ့နော်ဒါပေမဲ့တိုက်ပွဲကနိုင်သွားတယ်သူအသက်ရှင်နေတယ်ဆိုတော့ဘရင်ကိုလည်းသူပေးဆက်ပြီးသွားပြီတိုင်းမီအတွက်လည်းပေးဆက်ပြီးသွားပြီပေါ့အခုသူဟာတေဖို့ထိုက်တန်သွားပြီဆိုပြီးမှပြောဘရင်ကသူ့ကိုမတက်တဲ့အပြင်နောက်ထပ်အဲ့သူစုစိတ်တွေအများကြီးချင်းမြင့်လိုက်တယ်ပေါ့နော်အဲ့ဒီအကြောင်းအရာကိုကြည့်ချင်းအပြင်ကျွန်တော်ကဘာကိုတွေးရလဲဆိုတော့လူတိုင်းမှာဖြစ်ရတစ်ခုကြုံလာတာနဲ့ပထမအကြံစီဆိုတော့ဒီဆိုးတဲ့ဖြစ်ရကြုံလာပြီဆိုရင်ပထမအကြံစီတစ်ခုပေါ်တယ်အဲ့ပထမအကြံစီကဘယ်တော့မှမကောင်းဘူးပေါ့နော်ဘရင်ကသူ့မိဖုရားကိုနန်းတယ်ဒီနေရာမှာလူတိုင်းဆိုရင်လည်းဒီအာနာလဲရှိနေတယ်သူအခွင့်အရေးလည်းရှိနေတယ်သူလုံမယ်ဆိုရင်လည်းလုံနိုင်နေတယ်ပေါ့အဲ့ဒီအချိန်မှာတက်မိတ်သူထုတ်လိုက်တယ်တစ်ဖက်ကမီးတွေထွန်းမှုအချိန်တွေကြာတဲ့အချိန်မှာသူစိတ်ကခဏလေးအနောက်ကိုရောက်သွားတဲ့အချိန်မှာသူစဉ်းစားမိဘာစဉ်းစားမိလဲဆိုတော့ဒီနေရာမှာငါဆိုရင်ရောပေါ့အရက်တွေလည်းတောက်ထားပြီးမူးလည်းမူးနေပြီးပျော်ပွဲဖြစ်နေငါဆိုရင်ရောငါ့မိဖုရားကိုငါနမ်းမိမှာပဲပေါ့သူများနေရာစဉ်းစားငါဆိုရင်လည်းနမ်းမိမှာပဲပေါ့ဖြစ်လာနိုင်တာပဲပေါ့နော်အဲ့တော့အခုငါလုံနေတာကပျော်ပွဲပေါ့အခုအချိန်မှာငါသူ့ကိုတတ်မိန်ပေးလိုက်မယ်ဆိုရင်ပေါ့နော်ဒီဟာကြီးကအကြီးတန်းစွာနဲ့ဒီပျော်ပွဲအနေနဲ့မပြီးဆုံးမဲနဲ့အကြီးတန်းစွာနဲ့ပဲပြီးဆုံးသွားလိမ့်မယ်အဲ့တော့ပျော်ပွဲဟာပျော်ပွဲပဲပြီးပါစေတော့ငါလည်းသူ့ညာမှာဆိုရင်ဆိုပြီးဝင်ပြီးတော့မှစဉ်းစားမိတော့မှဒုတိယအကြံစီတစ်ခုပေါ်လာတယ်အဲ့ဒုတိယအကြံစီကတော့ဒီနန်းထားတဲ့သူကိုဘယ်သူမှမသိအောင်ပဲလွတ်ပေးလိုက်ဖို့ပေါ့နော်ဆိုတော့ကျွန်တော်တို့ဖြစ်ရတိုင်းမှာကျွန်တော်တို့ဒီဒီအကြောင်းအရာတစ်ခုပေါ်တယ်အဲ့ဒီအကြောင်းအရာစိတ်ထဲမှာပေါ်လာတယ်လှုပ်ချင်တဲ့အကြောင်းအရာပေါ့နော်
အဲ့ဒီအကြောင်းအရာပေါ်လာတဲ့အချိန်မှာကျွန်တော်စဉ်းစားဖို့ကပထမအကြံစီနဲ့ဒုတိယအကြံစီပေါ့အဆိုးကြုံလာတဲ့အချိန်မှာပထမအကြံစီပေါ်ပြီဆိုရင်တော့အဲ့ဒီပထမအကြံစီကလူတွေရဲ့အဆိုးဘက်ကိုဆွဲခေါ်သွားတာများတယ်ဒါကြောင့်မလို့အစ္စလာမ်သာနာတော်ထဲမှာအလောရှမြတ်ကရှရီယတ်ထဲမှာအတိအကျမိန့်ထားတယ်ဘာလဲဆိုတော့ဆဘရ်လုပ်ဖို့တီးခန့်ချင်းတရားကိုလက်ကင်ထားဖို့တီးခန့်ချင်းတရားကိုလက်ကင်ထားတဲ့သူနဲ့အတူတူအရှင်မြတ်ရှိမယ်ဆိုတဲ့အကြောင်းအရာကိုကျမ်းတော်မြတ်ကုရ်အန်ထဲမှာအတိအလင်းကျွန်တော်တို့တင်ပြထားတယ်ဒါကြောင့်မလို့ပြဿနာတခုခုပုံလာတဲ့အချိန်မှာဟာဒီစ်တော်ကလည်းပြောထားတယ်တမန်တော်မြတ်နဘွားတခင်ကြီးစုတော်ရှင်ကိုရောသခင်မုဟမ္မဒ်မုစတဖာဆလလာဟူအလัยဟိဆလမ်ကိုရောသခင်ကလည်းပြောထားတယ်ဒေါရထွက်လာတဲ့အချိန်မှာစကားကိုမပြောဖို့ဒေါရထွက်လာတဲ့အချိန်မှာစိတ်ကိုထိမ့်ပြီးတော့မှခိတခဏအာယုံလွဲဖို့ကိစ္စတွေအများကြီးကျွန်တော်တို့တင်ကြားပြတာပေးထားတယ်ဒါကြောင့်မလို့ကျွန်တော်တို့ပြဿနာတခုဖြစ်ရတခုအဆိုးကြုံလာတိုင်းကြုံလာတိုင်းမှာကျွန်တော်တို့တွေးရမယ့်အတွေ့အကြုံကတော့ပထမအကြံစီလုံးဝမဟုတ်ပါဘူးပထမအကြံစီကိုကြော်ပြီးတော့မှဒုတိယအကြံစီကိုဆက်စဉ်းစားမယ်ဒီပြဿနာကိုငါဒီလိုဖြေရှင်းလိုက်မယ်ဆိုရင်ရလာတယ်ရလက်ကိုစဉ်းစားလိုက်မယ်ဆိုရင်ကောင်းချင်းနေအများကြီးရလာမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့လင်မယားဆက်ဆံရေးဖြစ်ပါစေ၊ဆင်ရနဲ့တပည့်ဆက်ဆံရေးဖြစ်ပါစေ၊မိဘနဲ့တာသမီဆက်ဆံရေးဖြစ်ပါစေ၊ဒီဝင်ထမ်းနဲ့အလုပ်ရှင်နဲ့ခေါင်းဆောင်နဲ့နောက်လိုက်နဲ့အသင်းအဖွဲ့တွေမှာဆက်ဆံရေးမိသည့်ဆက်ဆံရေးမိသည့်ရဲ့ပြဿနာတစ်ခုခုဖြစ်ရတစ်ခုခုဖြစ်လာတိုင်းဖြစ်လာတိုင်းမှာငါသာသူ့နေရာမှာဆိုရင်ဆိုပြီးတော့မှဒုတိယအကြံစီကိုဆက်ပြီးစဉ်းစားမယ်ဆိုရင်လင်မယားပြဿနာတက်တာအိမ်ထောင်တွေကွဲသွားတာတာသမီတွေနဲ့မိဘတွေနဲ့ပြဿနာဖြစ်တာလို့အလုပ်ရှင်နဲ့ဝန်ထမ်းနဲ့ပြဿနာဖြစ်တဲ့ပြဿနာတွေအများကြီးကိုပြေလည်အောင်ဖြေရှင်းနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဖြစ်ရအဆိုးဖြစ်ရကြုံတိုင်းကြုံတိုင်းမှာကျွန်တော်ပထမအကြံစီနောက်ကိုမလိုက်ပဲနဲ့ဒုတိယအကြံစီနဲ့ကျွန်တော်ဘဝကိုဆက်သွားမယ်ဆိုရင်ဘဝမှာပျော်ရွှင်မှုတွေပြဿနာတွေငြိမ်းချမ်းမှုတွေအဆင်ပြေမှုတွေရလာမှာဖြစ်ပြီးတော့မှကောင်းတဲ့ရလက်တွေအများကြီးရမှာဖြစ်တဲ့အကြောင်းကိုကျွန်တော်ပြောကြရင်ဒီနေ့ကျွန်တော်ရဲ့မျှဝေမှုကိုကျွန်တော်အဆုံးတတ်ပါတယ်လူတိုင်းလူတိုင်းအသင်းအဖွဲ့တိုင်းမိသားစုတိုင်းဆရာနဲ့တပည့်တိုင်းနေရာတိုင်းနေရာတိုင်းမှာပထမအကြံစီနောက်ကိုမလိုက်ပဲနဲ့ဒုတိယအကြံစီနောက်ကိုတေချာစဉ်းစားဆုံးဖြတ်ပြီးတော့မှကောင်းတဲ့ရလက်တွေဖန်တီးယူဆောင်နိုင်ပါစေလို့ပြောကြရင်ကျွန်တော်ရဲ့ပြောကြမှုနှိကုံးချုပ်ပါတယ်ကျွန်တော်နာမည်မမန်းဖြစ်ပါတယ်အောင်မြင်မှုနဲ့စိတ်တက်မြင့်တေသင်တန်းနည်းပြတအုပ်လည်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ